Like a Hellcat. ဆက်ပေးမယ်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့အောင်မြင်မှုကိုတားဆီးထားတဲ့အရာ၅မျိုးသို့မဟုတ်ကျွန်တော်တို့ဘဝကိုထိန်းချုပ်ထားသောအရာ၅မျိုးအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အောင်မြင်ပြီးချမ်းသာတဲ့ဘဝကိုပိုင်ဆိုင်ခြင်းရင်တော့အခုပြောပြသွားပေးမယ်အကြောင်းအရာ၅မျိုးအားတင့်ဘဝကိုမထိန်းချုပ်မိစေပါနဲ့။ Number 1အတိတ်တင့်ရဲ့လက်ရှိဘဝနဲ့တင့်ရဲ့အနာဂတ်ဘဝအောင်မြင်မှုတွေအတွက်တင်ကျော်ဖြတ်ခဲ့ရတဲ့အတိတ်ကမောင်မိုက်တွေကိုဆက်ကြည့်ဆိုခွင့်ဆက်မပေးပါနဲ့အတိတ်ကိုအတိတ်မှာထားခဲ့ပါအတိတ်ကအမားတွေကိုသင်ခန်းစာယူပါဆက်မမာဖို့ဒါမှကျွန်တော်တို့ရဲ့တာယာလပမဲ့ဘဝလေးကိုအနိုင်ယူခွင့်ကင်းမှာဖြစ်ပါတယ်မောင်မိုက်လာတဲ့ညကဘာလေးကိုဆွန့်လွန်လိုက်ပါဒါမှလာပါတဲ့တင်ရမနဲ့ခင်အလင်းကိုကောင်းကောင်းတွေ့ရမှာဖြစ်ပါတယ်အတိတ်ကနာကြီးမှုမတရားမှုရက်စက်ကြမ်းတမ်းမှုတွေကိုခေါင်းထဲမှာဆက်မထားပါနဲ့တော့အဲ့ဒါတွေတခုမှကိုယ်ကိုပျော်ရွှင်မှုမပေးနိုင်သလိုအောင်မြင်မှုနဲ့အလံဝေးစေပါတယ်အခုပဲစပြီးကိုယ့်အနာဂတ်ကိုအောင်မြင်စေမယ့်အရာတွေအတွက်အာယုံစိုက်လိုက်ပါအသုံးမဝင်အကျိုးမပေးနိုင်တဲ့အတိတ်ကဖြစ်ပျက်တူကိုကြောခိုင်းလိုက်ပါလက်ရှိတင်ပေါ်ကကိုယ်ချုပ်ခိုင်းပါမယ်တော့တခုအချိန်ဟာကိုယ်ကအတွက်ကြိုးစားဖို့အချိန်ရောက်နေပါပြီပျော်ရွှင်စွာအစာပြုလိုက်ပါနံပါတ်1ဘယ်သူကမှတင်ပေါ်ကကိုယ်ပန်ပိုင်ချမှုဖန်တီးပေးမှုပါခွင့်မပြုပါနဲ့ကိုဘွားရဲ့ဦးတီယာလမ်းကြောင်းမှာဘယ်သူအယူအဆဝေဖန်မှုဩဝါဒပေးမှုတွေကိုဘွားတဲ့ကိုဝေရောက်နောက်ရှစ်တာစီတာမျိုးမဖြစ်စေပါနဲ့သူများတို့ရဲ့အလိုချအနေတိုင်းဖို့ကမလွယ်ပါဘူးသူတို့ရဲ့အလိုတိုင်းသူတို့လိုချင်တဲ့ပုံစံအတိုင်းတင့်ဘွားကိုစိုးမိုးခွင့်ပေးထားမယ်ဆိုရင်တော့မတွားချင်တဲ့ခီးကိုသူများအလိုချတွားနေရမှာဖြစ်ပါတယ်လူတွေကိုကျင်းနှံ့အောင်ဟန်ဆောင်ပြီးတရုပ်ဆောင်ပြရချင်းတို့ကိုရှောင်ဖို့ကြင်ကြောက်ပါပြီတခုခုစာလုံးတော့မယ်ဆိုရင်သူများကိုမမေးသေးနဲ့ကိုယ့်ကိုမေးပါမေးကုန်ထုတ်ပါကိုယ့်ကိုမေးကုန်ထုတ်ပါအခုလုံးမဲ့အလုတ်ကကိုလုံးချင်တဲ့အလုတ်လားသူများကသူများခိုင်းလို့လောက်ရတဲ့အလုတ်မျိုးလားသူများခိုင်းလို့လောက်ရတဲ့အလုတ်မျိုးဆိုတည်ချပါတယ်ရေလုတ်ကပြင်ဖို့ကောင်းပါတယ်ပြင်ဖို့ကောင်းတဲ့အလုတ်ပဲဖြစ်ပါတယ်တင်မွေးပါလာတာသူများအောင်မြင်ဖို့အတွက်များလား No မဟုတ်ပါဘူးကိုမွေးပွားလာရခြင်းဟာဆိုပြိုင်ဘက်ကင်းတဲ့အကြောင်းပြချက်တည်းကိုချစ်တဲ့ဘုကိုရတ္တိဖို့ကိုကိုတံပိုးထတတ်ဖို့ဘယ်သူကမှတိအမတ်မပြုတ်လဲဘယ်သူကမှကိုကိုအတိအမတ်မပြုတ်လဲကိုကိုအတိအမတ်ပြုတ်ပြီးကိုယ်လုံးတဲ့အရာတွေပေါ်ဂုံယူလိုက်ပါဒါမှတည်အနာကအလင်းရောင်ကိုရှင်းရှင်းလင်းလင်းမြင်ရမှာဖြစ်ပါတယ်ကိုယ့်ကိုယ်တံပေါ်မထားအောင်မြင်ဖို့မလိုလားသူတွေနဲ့ဆက်မတွားပါနဲ့အားလုံးကိုကြောခိုင်းလိုက်ပြီးကိုယ့်အနာကလေးလင်းထိန်ဖို့ကတွေ့ချင်မြင်ချင်တဲ့သူတွေနဲ့သူလက်တွေ့ပြီးဘဝကိုရှင်းဆက်လိုက်ပါနံပါတ်3တူတန်တဲ့ယုံကြည်မှုတွေအဖြစ်တင်းရက်ဘဝအောင်မြင်မှုတွေကိုမထိန်ချုပ်ထားပါစေနဲ့ဒီအကြောင်းကိုမပြောခင်အရင်သတိပေးပါစေယုံကြည်မှုကိုပြောတာနော်ကိုးကွယ်မှုတွေမပါပါဘူးယုံကြည်မှုလို့ပြောလိုက်တဲ့အခါတချို့လူတွေကကိုယုံကြည်တဲ့အရာကိုကောင်းသောဆိုးသောဆိုးတာကိုစဉ်းစားမိပါလိမ့်မယ်သို့တော်လူတော်တော်များများဟာမစဉ်းစားမိကြပါဘူးကိုဘွားရဲ့အောင်မြင်မှုလမ်းကိုပိတ်ထားနိုင်တယ်ဆိုတာပေါ့။ဘာလို့လဲဆိုတော့ငယ်စဉ်ကလေးဘဝကတည်းကနေကြီးပြင်းလာတဲ့အထိဘဝဉာဏ်ကလူတွေယုံသလိုပဲလိုက်ယုံပြီးရှေ့ဆက်မစဉ်းစားကြတော့ပါဘူး။ကို
ပါဝင်ခြင်းမရှိတဲ့အောင်မြင်ခြင်းစိတ်မရှိတဲ့သူတွေရဲ့စကားကိုနားမထောင်ပါနဲ့တင့်ကိုတင်ယုံကြည်ပါတင့်ကိုတင်ယုံကြည်မယ်ဆိုရင်တင်လောက်ချင်တဲ့အရာကိုတင်လောက်နိုင်မယ်တင်သွားချင်တဲ့ခီးကိုတင်ရောက်နိုင်မယ်တင်အောင်မြင်ခြင်းနဲ့ဘဝကိုတင်ပိုင်ဆိုင်ရပါလိမ့်မယ်ဒီယူတန်ကန်တန်ထားတဲ့သူများတို့ရဲ့ယုံကြည်မှုကိုယုံကြည်ပေး ကိုဘဝအောင်မြင်ဖို့အကန့်အသတ်တွေထားဖို့ဆိုရင်တင်ရဲ့အကန့်အသတ်မဲ့တဲ့စွမ်းရည်တွေပေါ်လာပါလိမ့်မယ်နံပါတ်၄တန်ရုံးစဉ်တန်ရုံးစဉ်ဆိုတာမေတ္တာကိုချီးကန်တာပါတယ်မိလောင်တတ်တဲ့ကိစ္စတစ်ခုလည်းဖြစ်ပါတယ်တပါးသူပျော်ရွှင်ဖို့တခြားသူတွေရဲ့ဘဝတွေပြည့်စုံဖို့တာယာဖို့လုပ်နေရင်တော့ကိုဘဝအောင်မြင်ဖို့ နောက်နေနေပါလိမ့်မယ်ဥပမာပြောရရင်တင်းကိုတန်ရုံးစင်မရှိတဲ့တူတူကိုတင်ပေးကပက်တာတန်ရုံးစင်ထားပြီးချစ်နေတဲ့အတွက်တာနေတဲ့ဆိုပါစို့အဲ့ဒီလူတင်းကိုထားခဲ့လိုက်တဲ့အချိန်မှာတင်းပေါ်မှာတန်ရတယ်မယ်အောင်မြင်မှုကြီးစတဲ့ချစ်တဲ့တူကိုတင်ပါလေ တန်ရုံးစင်မထားတဲ့ကျွန်တော်ပြောတာမဟုတ်ဘူးเนาะလောကမှာမေတ္တာတဲ့ကြီးမားတဲ့အရာမြတ်တဲ့အရာရှိပါဘူးကျွန်တော်ပြောချင်တာကကိုဘုဟာကိုအောင်မြင်ဖို့စီတို့မဟုတ်ဘူးချင်းတူလေကိုယ့်ရဲ့အောင်မြင်မှုကိုတွေးချင်တူတွေပေါ်တန်ရုံးစင်ဆက်မထားမှုပဲတခြားသူတွေပေးတဲ့ပျော်ရွှင်မှုကိုရမှပျော်ရွှင်နိုင်မဲ့သူဖြစ်စေပါနဲ့ ဘဝကိုပြောတတ်ဖို့နေတတ်ဖို့နောက်ပြီးအောင်မြင်မှုစီကိုရောက်နိုင်ဖို့ကြိုးစားပါတင်ဘဝမှာလိုအပ်နေတဲ့စိတ်ပိုင်းဆိုင်ရာမွေးမြူတင်တဲ့ခွန်အားမျိုးကိုရှာပွေမွေးမြူပါတင်ရဲ့အတွင်းစိတ်ကိုပြောင်းလဲပြီးပုံတည်အတွေးခေါ်တွေကိုမောင်းထုတ်လိုက်ပါအဲ့ဒါမှတင်ဘဝအောင်မြင်မှုတွေကိုတွေးလာမှာဖြစ်ပါတယ်တင်ဘဝရဲ့အောင်မြင်မှုလမ်းမှာထူးခြားတဲ့လက်ဆောင် ထိုက်တဲ့ဇူလန်တို့ကိုပိုင်ဆိုင်ရပါမယ်။ကိုအတိစိတ်နဲ့စဉ်းစားပါ။ကိုမှရှိတဲ့ချွေမှုတွေကိုပြုပြင်ပါ။တန်ရုံးစင်အချင်းအောင်ကြောင့်မအောင်မြင်ဘူးဆိုတာမျိုးဖြစ်ပါစေနဲ့။ထားခဲ့တဲ့တန်ရုံးစင်မျိုးကိုထားခဲ့ပြီးတယောက်ထက်လည်းအောင်မြင်မှုစီတို့အယောက်ကြိုးစားသွားပါ။နောက်ဆုံးတစ်ချက်ကတော့ ပိုက်ဆံငွေတနည်းအားဖြင့်ငွေပိုက်ဆံကတော့ကဘာပေါ်ရှိလူသားအများစုကိုထိန်းချုပ်ထားတဲ့အရာဖြစ်ပါတယ်ပိုက်ဆံရဲ့အဓိပ္ပာယ်ကပါလဲစူးယုတ်ခြင်းအရာလို့ပြောရင်လည်းမဟုတ်ပြန်ဘူးခမရာကကျွန်တော်အပါအဝင်လူတိုင်းပိုက်ဆံရဲ့တန်ဖိုးကိုနားလေကြတယ်ပိုက်ဆံရှိမှလူရဝင်တဲ့ကုညီနိုင်တဲ့လူတန်းနိုင်တဲ့စသဖြင့်အရာတော်တော်များများကိုလည်းပိုက်ဆံကလုပ်ပေးနိုင်တယ် ဒါဆိုပိုက်ဆံကကောင်းတာပေါ့နော်တို့ပိုက်ဆံကကျွန်တော်တို့ရဲ့အောင်မြင်မှုမဟုတ်ပါဘူးပိုက်ဆံကကျွန်တော်တို့ကိုအောင်မြင်တဲ့ဘဝစီတို့ပို့ပေးနိုင်တဲ့အရာတခုပဲဖြစ်ပါတယ်သို့တော့ကျွန်တော်တို့ရဲ့အောင်မြင်မှုခီးလမ်းမှာပိုက်ဆံကိုထိန်းချုပ်နိုင်ဖို့အရေးကြီးပါတယ်သို့မဟုတ်ရင်တော့ပိုက်ဆံကကျွန်တော်တို့ရဲ့ဘဝကိုထိန်းချုပ်ထားပါလိမ့်မယ်ပိုက်ဆံထိန်းချုပ်ထားတဲ့ဘဝဆို
ုံးဖြတ်လိုက်ရတာမျိုးပက်ဆန်ရဖို့သူများအလုပ်ပဲလုပ်နေရတာမျိုးဘုဘောဗျာပက်ဆန်ရဖို့အတွက်ကိုစိတ်ဝင်စားအားထက်တဲ့အလုပ်ကိုစုံလုံးပြီးပက်ဆန်ခံရနိုင်လို့နေပြီတော့တင်လို့ချင်တဲ့အောင်မြင်မှုဘဝကိုပိုင်ဆိုင်ဖို့အလံဝေးနေပါလေတင်ရတဲ့တကြွန်းဆုံးပညာနဲ့အချိန်တိုင်းသူများခိုင်းတာလုပ်ရစားကိုယ်ပိုင်အလုပ်လုပ်နိုင်ဖို့ကြိုးစားပါကိုယ့်ရဲ့အတီးတရားလေးနဲ့ကိုယ့်ဘဝကိုပျော်ရွှင်မှုပေးနိုင်မယ်အလုပ်ကိုစတဲ့လုပ်ကြပါဒါဆိုပက်ဆန်တွေကတင်စီကိုကြောလာခံပါရင်မလိမ့်မယ်ပက်ဆန်တွေကတင်းရထိန်ချုံမှုအောင်ကိုရောက်လာမှဖြစ်ပါလေတင်းရှာရတဲ့ပုံများတဲ့ပက်ဆန်တွေတင်းစီရောက်လာပါလိမ့်မယ်ဒါကြောင့်တင်းဘဝကိုတင်း
စိန်ခေါ်လိုက်ပါသင်အနေချင်းဆုံးဘဝမှာနေရဖို့ကျွန်တော်ပြောပြခဲ့တဲ့အချက်၅ချက်အားသင်ဘဝကိုမထိန်ချုပ်ထားဖို့တတိထားပါသင်ဘဝရဲ့လွတ်လပ်မှုကိုသင်ကိုယ်တိုင်ရှာဖွေပါလို့ပြောရင်းဤကုံချုပ်လိုက်ပါတယ်အခုလိုဘဝအောင်မြင်မှုအတွက်အရေးပါလိုအပ်တဲ့အကြောင်းအရာလေးတွေကိုဆက်လက်နားဆင်နိုင်ဖို့ကျွန်တော် channel လေးကို like share subscribe လေးတွေနဲ့အပိတ်လိုက်ကြပါအောင်နော်ကျေးဇူးတင်ပါတယ်